မောင်ရောင်မိဘိုင်မောင်ရောင်မိဘိုင်နဲ့အဲ့အန်ဒီပိုင်တို့ရွှေတွေပါဆိုမြင်နေစကြတော့တချက်စနုံးနဲ့ပေါ့တမီးရဲ့စကြတာပေါ့အဲ့လိုပေါ့ကြံလေးမဆောင်နေကြတယ်ဘယ်ရောက်နေလဲအာမိဘိုင်မိနေလို့မိဘိုင်မိနေတော့အမမအဲ့ရတဲ့မထားရဘူးဒီကောင်ကရမ်းမှုရဲ့ဘယ်မင်းသမီးနဲ့တွဲမယ်ဆိုလို့ရှိရင်အဲ့မင်းသမီးရဲ့ကြောက်တက်တာသူကသူ့ရှိမှာအကောင်ပလောင်အကုန်ရှိတယ်သူလည်းမကြုံမချာတော့တီကောင်ဆိုလို့ရှိရင်အဲ့လိုပဲအန်ဒီပိုင်ချွေးတုပ်တဲ့တစ်ရှူတက်မှာပါတီကောင်တွေလိုက်တူပြီးတော့တီကောင်အိတ်တက်တဲ့အဲ့အဲ့လိုကြံကြံမှာစတာသူကကွာရန်လေးဒီအရာကြီးမြင်လေငါမငါ့ကိုဘာတွေပြောနေလဲပြောပါမယ်ဟိုလိုလားဆိုလို့ရှိရင်မောင်ရောင်မိဘိုင်မောင်ရောင်မိဘိုင်နဲ့အန်ဒီပိုင်တို့ရှူတယ်ပါဆိုအမြင်နဲ့စကြတာပါတချက်စနုံးနဲ့ပေါ့တမီးရဲ့စကြတာပေါ့အဲ့လိုပေါ့သူကအမြင်နဲ့လိုလေအရှူတင်သွားမယ်ဆိုလို့ရှိရင်အဲ့မလာသေးဘူးဆိုချင်လှမ်းလှမ်းခေါ်တာပေါ့သူ့ကိုလှမ်းခေါ်တဲ့ခါကျလို့ရှိရင်ရန်လေးမဆောင်နေကြတယ်ဘယ်ရောက်နေလဲအာမိဘိုင်မိနေလို့မိဘိုင်မိနေအမမအဲ့ရတဲ့မထားရသေးဘူးအဲ့တော့ဘာလို့ရန်လေးမိပွင့်ရန်လေးမိနဲ့ချက်စနုံးနဲ့စကြတာပါ။ရန်လေးရတာထူးကြတယ်။အထူးကြတယ်ထူးကြတယ်။သူနဲ့ကထူးကြတယ်အမြိုင်း။ဟုတ်ကဲ့။ဒီကောင်ကချောင်းပိုင်းကြီးတွေ။အားရှိတာဗောဒီကောင်ကရမ်းမှုရဲ့။အဲမင်းသမီးတွေနဲ့ဆိုလို့ရှိရင်တွဲတဲ့ခါကျရင်ဒီဘက်ဟိုအခုလာမဲ့ကားပါ။ဘယ်မင်းသမီးနဲ့တွဲမယ်ဆိုလို့ရှိရင်အဲ့မင်းသမီးရဲ့ကြောက်တက်တာသူကသူ့ရှိမှာအကောင်ပလောင်အကုန်ရှိတယ်။အဲအတိမဲ့ကျတော့မွေတို့ဒီကောင်တို့အရန်ကြောက်တာလေ။အဲ့ဆိုရင်အဲမွေဆိုလို့ရှိရင်ပစ္စည်းလေးရမှာအကြီးကြီးထိရှိတယ်။အဲ့လိုမျိုးသူကအဲ့လိုမျိုးလက်လိုက်ပြီးတော့သူကဟိုစတာပေါ့နော်အဲစဖို့အတွက်ကိုသူလည်းမကြုံမချာတော့တီကောင်ဆိုလို့ရှိရင်အဲ့လိုပဲအဲ့ဒီပိုင်ချွေးတုပ်တဲ့တ िश ူထဲမှာပါတီကောင်တွေလိုက်တူပြီးတော့တီကောင်အိတ်တက်ရအဲအဲ့လိုကြံကြံမှစတာသူကအဲ့ဒီပိုင်ခဏခဏစတာပြောနေတယ်အဲ့ဒီပိုင်ကတော့အဲ့ဒီပိုင်နဲ့မဆက်နေအစခံဆုံးပဲသူရင်းအစခံအစခံဆုံးပဲဟုတ်တယ်ကျွန်တော်အခုနတီကောင်တွေအဲ့တော့ဒါဘယ်တော့မှမှတ်တရပြီးပြောပြပါအတားကတော့ဆရာဟိုဒါတာဦးနန္ဒာပေါ့နော်အဲသူနဲ့ဟိုတော့ဗီဒီယိုတစ်ခစ်ပေါ့ကားကြီးကြီးဗီဒီယိုတွေတစ်ခစ်ကပေါ့အဲတစ်ခစ်ကဆိုလို့ရှိရင်ရန်လေးနဲ့သူတော်တော်များများရရလေအဲယုံကြည်ကားတွေလည်းသူနဲ့ပဲဗီဒီယိုတွေတော်တော်များများလည်းသူနဲ့ပဲရရသူစိတ်ဆိုးလားစအော်စိတ်ဆိုးလဲသူကဘူးမဆိုင်ဘူးလေဆိုးလဲဆိုးပဲလေအဲဆောင်ကိုပဲပြန်ချောရတာပဲသိတယ်မလားအဲ့လိုမျိုးပြန်ချောရတာပဲလေလာပါဟဲ့ငါမဆိုးတော့ပါဘူးကငါမကြောက်တော့ပါဘူးကအဲ့လိုမျိုးပြန်ချောရတာပါနော်ဒါလည်းနောက်ပိုင်းစတာပဲအမြဲတမ်းအခုတွေ့နေလဲတခါကြလို့ရှိရင်အဲ့လိုပေါ့ရိုက်ခွေးမှာတော့တွေ့ဖို့ကနည်းသွားပြီလေသူနဲ့ကိုနဲ့အပြင်တခြားအလုပ်ကလေးတွေညာတွေ့ရမင်းသမီးတိုင်းကတော့သူကစတာပဲလေခုနပြောအနေနဲ့ပြောသလိုဘသူကဘာကြိုက်တတ်တယ်ဘသူကဘာကြောက်တယ်ဘာမကြိုက်ဘူးဆိုတာအဲ့ဒါလေသူ့ရှင်မှာရှိနေတော့လေ तू ကအမြဲတမ်းအဲမလက်ဖြာလို့ရှင်ခေစိုးပိုင်နဲ့တွေ့ရမှာဆိုရင်ခေစိုးပိုင်နဲ့ပတ်သက်တဲ့ဟာအကုန်အဲအဲ့လိုမျိုးပေါ့နော်ဒါမမို့နဲ့တွေ့ရတော့မမို့နဲ့ပတ်သက်တဲ့ဟာအကုန်သူ့ရှင်မှာရှိရအဲ့မျိုးလေးပေါ့အဲ့လိုမျိုးစတာ तू ကတမလေးကဒါကို့မာလို့စောက်ဖို့တော့ရှာဟုတ်တယ်ဟိုတော့ကဆိုအမမရတခုတော့ရှိရတခုကဘာလဲဆိုတော့အန်တီပိုင်တော့မဟုတ်ပေါ့နော်အန်တီပိုင်နဲ့အဲ့တော့ရန်လေးနဲ့ရိုက်နေတဲ့ချိန်ပေါ့အဲ့တော့အမေတော်ခွတ်တော်အမေတော်ခွတ်တော်ခစ်ကပေါ့နော်အဲ့လိုဟာတာမှဆိုအမေတော်ခွတ်တော်ကားတိုင်းကားတိုင်းမပါမဖြစ်ဘူးလေသူကအဲ့လိုမျိုးလေအဲ့သူ့ကိုဆိုတော့ရန်လေးကရမ်းချစ်တယ်သိလားသူကရမ်းရောင်တက်တယ်လေရောင်တက်တဲ့ခါကျတော့သူ့ကိုလေကားရိုက်ပါပါမှာပါပါအမေလာခဲ့ကြီးအဲအဲ့လိုလှမ်းခေါ်တော့အဲအဲအမေခွတ်ကရောက်လာရောရောက်လာပြီဆိုလို့ရှိရင်သူ့လေဟိုဘာလဲသူကလည်းရန်လေးခေါ်ပြီဆိုရင် तू ကသိတယ်သိတော့ဘာလို့လဲဆိုတော့ तू ကလုံကြီးရဲ့အောက်မှာမှစကတ်စကတ်ရဲ့အောက်မှာမှဘောင်းကြီးအပွားကြီးအဲအဲ့လိုလို့တော့မဟိုက်အပေါ်ကလုံညမမခါတယ်ခါတယ်ကျိုးနဲ့ချီထားတာအဲလုံညူအဲ့လိုကျိုးနဲ့ချီထားတာအဲ့ဒါရန်လေးကဟိုရိုက်နေနေသူ့ကိုအဲ့လိုပေါ့ဂါလီထိုးလိုက်ပြီလို့ရှိရင်ဟာသူ့လှုပ်ခိုင်းနေဟာပောက်ကြရီလှုပ်တော့ပါပဲအဲ့ကျရင်လုံညူပဲချွတ်ချတဲ့ခံရပဲဒါအကြလို့ရှိရင်လေလို့ကျိုးချီထားတော့ချွတ်လို့မရဘူးဟောဒီသူကလည်းကျိုးတင်ကောင်းမှလှုပ်ခဲ့တယ်ဒီလားအဲအဲ့လိုမျိုးသူစပြီးပြီးနောက်ပြီးပြီးဆိုလို့ရှိရင်ကဲအာအမေကိုထိုင်ကတော့ဒီဘောနော်ကတော့ဟိုနေပါလေသူစတာအရန်ဟိုနေဖြစ်ပါလို့ချင်းစိတ်ဆိုးပါလေဘောကတော့ပါလို့ဆိုတော့အာမုတ်ဖိုးကြီးပေးအဲ့လိုမျိုးအာအမေရဲ့ဒီသွားအဲ့အမေအမေခွဲ့ရဲ့သွားလေးပါလေကစမောင်ရံလေးကလုတ်ပေးတာလေအဲ့လိုမျိုးဟုတ်တယ်ဒီလေးကလေးဒါအကုန်လုံးကသူကအဲ့လိုအရန်တအားဆက်တာလားအေးအရန်လည်းဆက်တတ်တယ်သူကလေးချစ်ဖို့လည်းရန်ကောင်းတယ်ဒီလားဟိုမတော်တော့လေဟိုအန်တီပိုင်တော့ရန်လေးကိုရန်ချစ်တယ်အရန်လေးဆိုရင်တော်တော်များချစ်ကြတာချစ်ကြတယ်ချစ်ကြတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဆားရတာတီကောင်ဆိုလက်ပြောင်ပါဘောအနေပြန်အဲ့လိုဘောတော့အနေပြန်ရိုက်နေတဲ့အချိန်မှာဆိုလို့ရှိရင်အဲ့လိုဘောတီရှူးလက်ထက်မှာတော့ကင်နာဘောနောက်တော့အစ်စ်လေးဖို့အတွက်ဆိုရင်အနေပိုက်ကမလေးကိုပေးရတာဘောပေးရလို့ရှိရင် तू ကဘယ်တုံးတွေကလိုက်ပြီးမြေကြီးနဲ့လိုက်ပြီးသူ့တပည့်တွေကိုတူခိုင်းတာလည်းမသိဘူးအဲ့အနေပြန်ရဲ့ဟိုင်တီရှူးရဲ့အခောက်ထဲမှာဟိုင်တီကောင်နှကောင်သုံးပေါက်ထည့်ရကိုတော့မသိဘူးဘောအမှန်လည်းပဲကြောက်ဒီတီရှူးကချွေးနေဆိုတော့ဟိုနေ့ဖြစ်သွားတဲ့ခါကျတော့ကဲအဲ့ဒါလေးကိုလွှတ်ပြစ်လိုက်ပြီးတော့လာလာဟဲ့ငါ့ဘောတီရှူးပေးတီရှူးပေး तू ကလည်းဟိုကမလေးကလည်း तू ကလည်းအလူတူလိုပါလေပြည့်ရမှာမပြောဘူးအဲပေးရောပေးလဲပြီးရောလုံရင်လုံနေဟောအဲ့ပါအဆလေးတော့ကြည့်လေဟဲ့
မလေးဆိုတော့အမတော်အားကြတော်နဲ့မရိုက်ဖြစ်တော့ဘူးကြောက်လန့်ပြီးတော့လေအဲ့လိုမျိုးသူကအဲ့ဒါသူကအသေးကြီးတာသူ့လက်ရိုက်တယ်ဆိုတော့ငွေနဲ့ပတ်တဲ့တော့လိုက်ရိုက်တယ်ငွေကိုလေအဲ့လိုပေါ့သူ့လိုအကြီးတစ်ပတ်ထည့်ထားပြီးတော့လေလက်လိုက်ပြစ်တာလေပြုတ်အေးငွေနဲ့အဲ့လိုလက်လိုက်ပြစ်တာအဲ့ဒီပဲအတုပေါ့အပြေးရအဲ့ဒီပဲဆိုခါတယ်အဲဟာပြေးရနောက်ကလိုက်တယ်သူ့တပည့်နဲ့သူတပည့်တွေကလူအကြီးတွေလူလာအဲ့ထဲကအကြီးတွေရောအသေးတွေရောလိုက်ပြစ်အမလေးတခါကြလို့ချင်းလုံကြီးစွန်အောင်ဆွဲပြီးတော့ဝန်ဒါဗီယာမှာလေအဲ့ဒါမမတ်ရပဲဝန်ဒါဗီယာဦးရောမင်းမနဲ့ရိုက်တော့ဟောအဲ့လိုမျိုးတွေကိုယ်သဘောတွေကြသိလားကိုဒီမှာတော့အာပြောထက်သူကရဲပြောထက်တယ်သူ့ဆက်လဲသူကစိတ်မစိုးဘူးလေသူများကိုဆက်လဲစိတ်ဆိုးဆိုးမဆိုးဘူးဟောအဲ့လိုမျိုးသူ့ရောပြန်မဆောက်လားဒီမှာကိုယ်ဆက်မဆောက်ပါဘူးကိုယ်ပဲအဆခံနေရတော့လေသူ့ဘာကြောက်တယ်ဘာကြိုက်တယ်ဆိုတော့လည်းမသိကိုယ်ကိုယ်ပဲထိန်နေရ